ကိုရအကိုတရားလို့ကိုရဦးရတရားလို့ကိုရမိတ်ဆွေတရားလို့မျိုးသဘောထားပြီးတော့ကျွန်တော်မေးလို့ရတယ်နားမလဲတာရှိလို့ရှိရင်မေးတာပြင်မဟုတ်အဲ့ဒါကြောင့်နားမလဲတာရှိရင်ရေရေပေါ်ပေါ်မှာမေးတာဘာဖြစ်တော့ဒီမှာနားလည်းသူကဂျန်နရေရှင်တစ်ခုဖြစ်သွားမှာနားဆိုတော့ဒါပတ်မအတော့ပါဖြစ်တယ်ပတ်မအတော့ဖြစ်တဲ့အတွက်အားမနာနဲ့နောက်ကိုပြန်တရားမှာဖြစ်တဲ့အတွက်ဒီသင်္ကေတနားမလဲဆိုရှင်နောက်ဖ
ဒီသင်တန်းကိုလာရောက်ပြီးတော့တက်ရောက်ရချင်းဖြစ်ပါတယ်ဒီရက်သင်တန်းကိုကျွန်မအွန်လိုင်းကနေတွေ့ရှိတာဖြစ်ပါတယ်ဒီအဆိုပိုင်းပေါ့နော်အဆိုပိုင်းဗိုကလစ်တက်ရောက်ဖြစ်ချင်တာဖြစ်တဲ့အတွက်ကြောင့်ဒီမဖြစ်မနေတည်တာသင်တယ်ဒီအခြေခံမျိုးစင်းနှုတ်တွေကိုကျွန်မကလေ့လာသင်ကြားနေရချင်းဖြစ်တယ်အကျွန်မဒီရက် တင်တဲ့ပြီးမြောက်သွားလို့ချင်းကျွန်မဆက်လက်ပြီးတော့ဒီမျိုးစင်းနဲ့ပတ်သက်ပြီးတော့ဒါစာမျက်မှန်လောက်သွားချင်ပါတယ်ဒီမျိုးစင်းနဲ့ပတ်သက်ပြီးတော့ကျွန်မတချင်ရေးတာတွေတချင်ဆိုတာတွေတချင်ဆက်တာတွေကိုကျွန်မကအဝါဒနာအရန်ပါတယ်လို့တယောက်ဖြစ်တဲ့အတွက်ကြောင့်ဒီရဲ့မျိုးစင်းအခြေခံနှုတ်တင်တန်းကိုကျွန်မကတယောက်ရချင်းဖြစ်တယ်ဒီတင်တန်းမှာတယောက်ရတာလဲအရန်ကိုမှကျွန်မပျော်ရွှင်ပါတယ
ဒီအနုပညာအလုပ်ကိုလည်းဒီတိဒါတရာတာတွေကိုလည်းဒီလူငယ်တွေကိုပြန်ပြီးတော့ရှယ်ရင်းလုပ်ပေးဖို့ဝါဒနာပါတဲ့လူငယ်တွေကိုပြန်ပြီးတော့သင်ကြားပေးချင်ပါတယ်သင်ကြားပေးဖို့လည်းကျွန်မအရင်မှန်းထားပါတယ်ဒီရဲ့အနုပညာအလုပ်ကိုလည်းကျွန်မဝါဒနာပါတဲ့အတွက်ကြောင့်ဒီဇိုင်းမမဲလုပ်သွားပါမယ်လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင် ဟုတ်ဆလားဆိုင်ရနော်ရောလို့မကြောင်းတော့လို့ဖာဟုတ်နေတောင်းကတော့မကြောင်းလို့ဖာချကူရမယ်နော်ကြောက်တောင်းလေးတကူစီနဲ့ဆိုများစီကြော်ရေးမွေးစီတောက်နော်တင်တန်းလက်ခါရတရားပြီးတော့ကြိုက်ဘူးရတီတူတယ်လေလေးစဒေစာဒီအော်အော်ကြောက်ရနေအသေးသေးဒါကဲလို့ပြဟဟတာဟသာပါလေလေဟစဘူးအော်လေးဟယောတာကူလို့ဖာပဲနော် ကျွန်တော်ကအစုပဲမှာဝါသနာပါတယ်ပြီးတော့အခုမှပထမချိန်လမ်းစမှာဖြစ်တဲ့အတွက်နှုတ်နဲ့ပတ်သက်ရတယ်လေအများကြီးသိဖို့လိုတာပေါ့နော်ပြီးတော့ဒီ KCO ကလည်းနေ့တိုင်းလို့လို့ကျွန်တော်တို့အာဓမီကျွေးတယ်ပြီးတော့အချွေးတွေပါလည်းနေ့တိုင်းလို့လို့ကျွန်တော်တို့သုံးဆောင်ရတာပေါ့နော်အဲ့အတွက် KCO ကျွန်တော်နာမည်ကတော့ဆိုဒူဒူဖြစ်ပါတယ်ကျွန်တော်ရဲ့ professional အလုပ်ကတော့ကျွန်တော်ဂီတာတီးပါတယ်ဒီမှာရှိတဲ့လူငယ်လေးတွေ နော်ပြီးလို့ရှိရင်လူငယ်တီးစရာရှိတဲ့လူငယ်ပလေးယာသမားတွေရှိတယ်အဲလူငယ်အဲတီးခတ်တဲ့လူတွေရှိတယ်အဲ့ဒီတီးခတ်တဲ့လူတွေကတရားနဲ့တရားအဲမျူစစ်တစ်ခုအကောင်းဆုံးဖျောက်ဖန်တီးတဲ့နေရာမှာဂျားကန်ဖြစ်တဲ့ notes ကိုမဖြစ်မနေတမ်းမှာဖျက်ရမှာဆိုတာကျွန်တော်နားလည်သဘောပေါက်လာတော့ပါတယ်ကျွန်တော်တီးတဲ့အတိုင်းစားဆိုရင်အဲ့ဒီကလေးတွေကတို့တွေကအားလုံးအရေးချင်းရှိပြီသားဖြစ်တယ်အရေးချင်းရ
nose အခြေခံဖြစ်တဲ့ nose ကိုမတိတဲ့အခါမှာဆိုရင်တခြင်းတွေအများကြီးကိုတို့မမှတ်နိုင်ဘူးအဲတခြားအင်္ဂလိပ်တခြင်းတွေက reference ကိုယူတော့မှဆိုရင်လည်းကျွန်တော်တို့အဲ reference ကိုကျွန်တော်တို့ရေးချဖို့ရန်အတွက် nose လိုပါလားအဲ nose လိုတဲ့အတွက်တို့အတွက် nose မဖြစ်မနေမရှိမနေတင်မအဆင်ပြေမှာဖြစ်တဲ့အတွက်ကျွန်တော်တို့ nose ပညာကိုသင်ကြားခြင်းဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က nose ကိုကျွန်တော်တို့မတက်ခဲ့လို့ရှိရင်ကျွန်တော်တို့တခြား music နဲ့ပတ်သက်တဲ့အဲ instrument ပြီးလို့ရှိရင်တခြင်းဆိုတာပြီးလို့ရှိရင်တခြင်းရေးတာခံစားချက်ကိုဖော်ထုတ်တာတခုမှလုံးလုံးမရဘူးဆိုတာကျွန်တော်ယုံကြည်ပါတယ်ကျွန်တော်ဦးရဲအမြင်နဲ့ကျွန်တော်အဲ့လိုပဲကောက်ချက်ချပါတယ်အဲဒါကြောင့်မို့သူတို့အားလုံး notes ကြမှာအဆင်ပြေမှာမလို့ကျွန်တော် note တင်ပြရခြင်းဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ note
the chuga, say the ani, chipola, a yadu. Poor Tony, me, yanni, be tabby Nose me, you tell a kaja upon that do as well. Sakado tabby met. Sam, tada kaja, general. Lumiajira, osado, general, bomopona, and chida. I don't want general, no thing I didn't chibada. Ain't no thing at Bama's in that general ga. Nose a chicken nose, one two nose with original. Uzabi regional thing, mother. Papilla's a Nimanangama, Tiga, Omiara, one two nose, Pierre Cajada, one two nose, you know, thing, Biachin Pibada. Now, the ghetto, say when Zalu, she do change, you know, me and I John look called a staff nogula, you know, thing be name, mother. Request she request loaded Lucy, you know, you know, thing jab be my Pibada, general, a nose good, you know, that's why I came as we, general, DM. Digida de ma power, eh? Ligida go that you know, celebrate extension, you know, thing one I'm a pit low. Bass guitar, drum, keyboard, piano, side the pit, the change either. Along with general. Along to do you need a nose go yard on my swing. D one to Kuma, along nose yard at where? General, the chain the bogo, D cap pit than on my camera swing. General, do you need a nose just on general, Palaja, I mean general, C jet. Nose alone, all of you, Dikanai, D1 to Kua. A young simply that D1 to Ku, Chilama, Pierre. A Jamon General, Nose Woman, Pimni General, Ten Live Messing, General, Nikumon, March in Genema, D1 Marriage in Gemma, Malu, other put time with Israel. Mapina, no. A Jamon General, Nose Woo Yabudra, General Declare you, General Tinjabia, Jim Pibada, the Acclady let you choose Zana, then Adra General, won't that be Tip Pimmy Bada, now Pansway in the Doga. ตรุวาทนาปาได้อาตันเนี่ยอย่าดิโกตรุบาตาตรุยุ้ยเฉยไปแล้วตั้วลุยอย่างแล้วจนเราก็ที่โน้ตกูจนเราอาชีพมาติงกันซะจนเราปีดาจินขึ้นไปได้เบสวาทนาปาได้ลูกอดีตเนี่ยเสียวายเบสเนี่ยตั้งนานแล้วกีตาร์วาทนาปาได้ลูกอะไรดรัมวาทนาปาได้ลูกสูราวาทนาปาได้ลูกยีราวาทนาปาได้ลูกอะไรทุกสายอย่างสายอย่าง subject ดิโก ตัวนั้นตัวเราอย่างเราจะเนาะกูอันนี้ใช้กันตีนะจะเนาะเต็มไปจริงที่บ้านเลยรูปมาอันนี้นะจะเนาะพี่อ้อมมาสิเนาะจะเนาะเราเสียดังมาอ้อมไปเนี่ยจะเนาะเราเสียวันเราลมยาบ่าวเสียดังมาอ้อมไปเนี่ยจะเนาะเราอินเจเนียร์เราลมยาบ่าวเสียดังมาอ้อมไปเนี่ยปัญญาสินที่เอาพี่โบราณลมยาบ่าวจะมุจะเนาะเราเดียจะเนาะเราตัวมาเรียนจังดูจะเนาะเราเจ้าชินายบุตรจะเนาะเรา ตุงเงินเดียร์นี่เสียดังหรอจันนรุพิจารณาไม่เอาไม่พิมพ์มันนี่พิมพ์มาบ่เอ้าจำมุจันนรุโน้ตเนี่ยกูเส้นวาปิโลชิ่งตุยเสียงเสียงตุวาดนาปาร์ตุอาตันเนี่ยอินสตรูเมนต์ตัวละกองตุอาตันเนี่ยตียี่ตัวละกองตุอาตันเนี่ยตะเชนสุราอุตัวละกองก็กองมุมมุมตุพิจารณามาพิจบาร์เดสุราจังจันนรุพิโยเนี่ยจันนรุนิโก้ช่วยบาร์เดอาลงจิตจิมาเลยขมิ้น